ကပ္ပုချံခန်းကြီး15အငယ်1မှ6ထို့နောက်မှာဗျာဒိတ်တော်အဖျင်သာဝရဖျားဤနှုတ်ကပတ်တော်သည်အာဗျံတို့ရောက်၍အချင်းအာဗျံမစိုးရင်နှင့်ငါသည်တင်းအကွဲကဖြစ်တင်းအချိုးသည်အလွန်ကြီးလာ၏ဟုမိန့်တော်မူလျှင်အာဗျံကအရှင်သာဝရဖျားအကျွန်ုပ်သည်သားမရှိဘဲတွားရပါ၏ဤဓမ္မတက်မြို့သားအေလီယာဇာသည်အကျွန်ုပ်၏အမွေခံဖြစ်ရပါ၏တို့ဖြစ်၍အဘယ်ကျေးဇူးကိုပြုတော်မူပါမည်နည်းဟုလျှောက်ဆို၏တပန်းအာဗျံကအကျွန်ုပ်အားအမျိုးအနွယ်ကိုပေးတော်မူပါအကျွန်ုပ်၏အိမ်၌ဖွားတော်သူသည်အကျွန်ုပ်၏အမွေခံဖြစ်ရပါသည်တကားဟုလျှောက်ဆို၏တပန်းသရဖျား၏နှုတ်ကပတ်တော်ရောက်လာသည်ကားဤသူသည်တင်း၏အမွေခံမဖြစ်ရတင်းကိုယ်တည်းကထွက်တော်သူသည်တင်းအမွေခံဖြစ်လိမ့်မည်ဟုမိန့်တော်မူပြီလျှင်အာဗျံကိုပြင်သို့ထုတ်ဆောင်တော်မူ၍မိုးကောင်းကင်ကိုမျှော်ကြည့်လော၊ကြယ်များကိုရေတွက်နိုင်လျှင်ရေတွက်လော။တင်းအမျိုးအနွယ်သည်ထိုသို့ဖြစ်လိမ့်မည်ဟုမိန့်တော်မူ၏။အာဗျံသည်သာရဖျားကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏။အငယ်9မှ16တပန်းငါဒီဤပီကိုတင်းအမွေခံเสียဖို့တင်းအားပေးလိုသောကခါလဒဲပြည်သားတို့နေသောဥရမျိုးမှတင်းကိုထုတ်ဆောင်သောသာဝရဖျားဖြစ်သည်ဟုမိန့်တော်မူလျှင်အရှင်သာဝရဖျားဤပီကိုအကျွန်ုပ်အမွေခံရမည်ကိုအဘယ်သို့တိရပါအံ့ဤဟုမေးလျှောက်လေ၏သာဝရဖျားကလည်းသုံးနှစ်အသက်ရှိသောနွားမတကောင်သုံးနှစ်အသက်ရှိသောဆိတ်မတကောင်သုံးနှစ်အသက်ရှိသောတိုးထီးတကောင်ဂျိုးတကောင်ခိုးတငယ်တကောင်တို့ကိုငါ့ဘုယူလို့ဟုမိန့်တော်မူသည့်အတိုင်းထိုတိရစ္ဆာန်အပေါင်းတို့ကိုယူ၍တကောင်တကောင်ကိုထဲ့ဝက်စီခွဲပြီးလင်ခွဲသောအသားတို့ကိုတစ်ဖက်တစ်ချက်၌ထားလေ၏ငှက်ကောင်တို့ကိုမခွဲငှက်ရဲတို့သည်အသေးကောင်တို့အပေါ်သို့ဆင်းလာသောအခါအာဗျံသည်နှင်လေ၏နေဝင်သောအခါအာဗျံသည်ကြီးသောအိတ်ချင်းဖြင့်အိပ်ပျော်လေထူသောမောင်မိုင်းနှင့်တွေ့၍ထိတ်လန့်ခြင်းသို့ရောက်လေ၏ဒါဝရဖျားကလည်းသင်အမျိုးအနွယ်သည်သူတပန်းပိုင်သောပြည်၌ဧည့်သည်ဖြစ်ကြသဖြင့်သူတပန်းတို့၌ကျုံခံခြင်းနှိမ့်ဆက်ညှင်းဆဲခြင်းကိုအနှစ်၄၀၀ပတ်လုံးခံရကြလိမ့်မည်ကိုအမှန်သိမှတ်လောသူတို့ကိုစေခိုင်းသောလူမျိုးကိုလည်းငါစီရင်မည်ထို့နောက်မှသူတို့သည်များစွာသောဥစ္စာနှင့်ထွက်ကြလိမ့်မည်တင်းသည်ဘိုးဘီတို့ထံသို့ညင်ဝတ်စွာတွားရလိမ့်မည်အသက်ကြီးရင်လျက်တင်းကြိုခြင်းကိုခံရလိမ့်မည်လူမျိုး၄ဆက်လွန်သောအခါသူတို့သည်ဤပြည်သို့ပြန်လာကြလိမ့်မည်အာမောရိအမျိုးသားတို့၏ဒုစရအဖြစ်သည်မစုံလင်သေးဟုအာဗျံအားမိန့်တော်မူ၏အငယ်၁၉မှ၂၁တပန်းနေဝင်၍မိုက်သောအခါခွဲထားသောအသားအလေ၌မိကိုထွက်သောမိဖူမိထွန်းလင်းသောမိခွက်သည်ထေရှားစွာလျှောက်သွားလေ၏ထိုနေ၌သရဖျားသည်အာဗျံနှင့်ပရိညင်ပြုတော်မူလျက်အဂရုမြင့်မှဆ၍မြစ်ကြီးဒီဟူသောဥဖရမြစ်တိုင်အောင်ဤပြည်ကို၎င်းကေနီလူကေနဇီလူအာဒမောနီလူဟီတီလူပေရဇီလူရေဖိန်လူအာမောရီလူခာနနီလူဂိရဂါရှိလူရေဘူးတိလူတို့ကို၎င်းတင်းအမျိုးနွယ်အားငါအပ်ပေးပြီဟုမိန့်တော်မူ၏